ရုပ်ရှင်လောကဖွံ့ဖြိုးလာစေဖို့နဲ့အသိပညာတွေပုံမများပြားလာစေဖို့အတွက်ရုပ်ရှင်ပညာကိုအခမဲ့သင်ကြားသွားပေးဖို့ရှိနေတဲ့အကြောင်းကိုတော့ MCN သတင်းတောက်ရင်မွန်ကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။ရုပ်ရှင်လောကဖွံ့ဖြိုးလာစေဖို့နဲ့လူငယ်တွေကြားမှာရုပ်ရှင်နဲ့ပတ်သက်ပြီးအသိပညာတတ်ပညာတွေရရှိစေဖို့အတွက်ရန်ကုန်ဖလင်းသင်တန်းကျောင်းမှာရုပ်ရှင်သင်တန်းကိုအခမဲ့ဖွင့်လှစ်သင်ကြားပေးသွားမှာပဲဖြစ်ပါတယ်။ဒီသင်တန်းမှာတော့ရုပ်ရှင်နဲ့ပတ်သက်တဲ့ရိုက်ကူးမှုတွေတီးဖြတ်မှုတွေနဲ့အသံမိုင်းဆိုင်ရာတီးဖြတ်မှုတွေကိုသင်တန်းကာလနှစ်နှစ်ကျော်ကြာသင်ကြားပေးသွားမှာပဲဖြစ်ပါတယ်။အမကကြတော့ငကုံကကိုကပကြီးစရာပကြီးနဲ့ចောင်းပြီးတယ်ចောင်းပြီးပြီးတော့အမကဒီ moving picture ဆိုတာကိုအမရဲ့ medium လို့သုံးချင်တယ်။ဒီရုပ်ရှင် video ထွက်လာတဲ့အရုပ်ပေါ့နော်ရုပ်သေးတယ်မဟုတ်ဓာတ်ပုံလည်းမဟုတ်ဘူးပကြီးနဲ့ရေးစုပ်တန်နဲ့ဆွဲတာလည်းမဟုတ်ဘူး။တခြားဟာတခုအမကိုရဲ့ medium တခုလို့သုံးချင်တော့ဒီအောင်ဝင်လေးလာလိုက်တာဒါပေမဲ့ဘာဖြစ်သွားလဲ documentary ကိုအသေးစိတ်ကြာကြာနာနာဆက်ပြီးလေးလာခွင့်ရအောင်တော့ဒါကိုလည်းကိုကသဘောကျသွားအခုကနှစ်ခုကိုကဟိုကိုအတွက်ကိုထင်ထားတာအပြင်တခြားဟာတွေပါအများကြီးပို့ပြီးတော့ကြက်ကြက်ပြက်ပြက်လေးလာလို့ရသွားတာပေါ့တင်တန်းကိုနှစ်နှစ်ကြိမ်ဖွင့်လှစ်ပေးကြတာဖြစ်ပြီးဒီကြိမ်နဲ့အမျိုးသား6ဦးနဲ့အမျိုးသမီး6ဦးကိုတင် जा ပေးသွားမှာပဲဖြစ်ပါတယ်။ဒီတင်တန်းကိုတက်ရောက်ခြင်းတွေအတွက်အတွေ့အကြုံရှိဖို့မလိုပဲဝါသနာကိုအခြေခံပြီးတင် जा ပေးသွားမှာပဲဖြစ်ပါတယ်။သူတို့ကိုအဓိကကတော့ဟိုတခုခုအတွေ့အကြုံရှိရလိမ့်မယ်လို့သူတို့ထင်နေတာမျိုးရှိကောင်းရှိနိုင်တယ်ဒါကဒါဟိုဖြစ်တတ်တဲ့အခြေအနေပေါ့နော်ဆိုတော့မဟုတ်ဘူးတကယ်ကိုသူစိတ်အားထက်သန်နေဆိုတာသူကိုသူသေးကြရင်လာပြီးတော့ရှောက်လွာတင်လို့ရပါတယ်ဘာသူမဆိုပါရန်ကုန်ဖလင်းတင်တန်းကျောင်းဖွင့်လှစ်ခဲ့တာအခုနှစ်ဆိုရင်10နှစ်ပြည့်ခဲ့ပြီဖြစ်ပြီးဒီတင်တန်းကိုတက်ရောက်ခြင်းသူတွေအနေနဲ့တော့ www.yangonflinschool.org မှာတင်တန်းဖောင်ကိုအခမဲ့ရယူနိုင်မှာပဲဖြစ်ပါရဲ့ရှင်